Okay, the need to come out of. I like it. I will like. ဒီနှစ်ခုပါလေးကွာလေပေါ့နော်ကြည်ကြည်မဲ့ I like ဆိုတာကတော့ကိုကနှစ်သက်သဘောကျတာ I will like ဆိုတာကတော့ကိုကလိုချင်တာဥမာလေးတင်ကြည်ကြည်မဲ့ I like အနောက်မှာ noun လိုက်ရင် I like coffee အကော်ဖီကြိုက်တယ်လို့ပြောတာ I will like အနောက်မှာ noun လိုက်ရင် I will like coffee ငါကော်ဖီကိုလိုချင်တယ်လို့ပြောတာပါ I want it တူတူပါပဲနောက်တစ်ခုက I like to blah blah one infinity လို့ခေါ်ပါတယ်အဲ့ဒါလေးက I like to readစာဖတ်တော့သဘောကျတယ်နောက်တစ်ခု I would like to read အဲ့ဒါကစာအုပ်ဖတ်ချင်တယ်လို့ပြောတာပါနောက်ဆုံးတစ်ခု I like drawing လို့ခေါ်ရဲ via ng လိုက်လို့ရှင် I like reading စာဖတ်ခြင်းကိုသဘောကျတယ်အဲ့ဒါခုနက I like to read နဲ့အတူတူပါပဲအဓိပ္ပာယ်ကနောက်ဆုံးတစ်ခုချင်းချက်နေနဲ့ I would like reading လို့သုံးလို့မရပါဘူးခင်ဗျာโอเคတကယ်ဒီနေရာမှာ I would like ဆိုတာကတော့I want နဲ့အတူတူပါပဲ I would like to ဆိုလို့ရှိရင် I want to နဲ့အတူတူပါပဲခင်ဗျ Okay အဆင်ပြေမှာတင်ပါတယ် See ya